ဒီထိုင်းနိုင်ငံရောက်နေတဲ့မြန်မာရှေ့ပြောင်းလို့တမားတွေကဒီကိုဗစ်နဲ့ပတ်သက်ပြီးတော့ဗောနော်ဒီထိုင်းကလော့ဒေါင်းချနေအတွက်ကြောင့်မလို့တော်တော်အခက်အခဲရင်ဆိုင်နေရတယ်လို့ပြောတယ်အဲ့တော့အဲ့မှာဘယ်လိုအခြေအနေတွေများရှိနေလဲရှင်ကျွန်မအေးစနေနဲ့ပတ်သက်ပြီးတော့ရက်ွက်ကြီးရာဒီကွင်းဆင်းပြီးတော့ကျွန်မအေးဆောက်ရှောက်တာတွေနဲ့ပတ်သက်ပြီးထိုင်းနိုင်ငံကိုကျေးဇူးလက်တင်ပါတယ်
ဒီကမာလာနဆက်ကိုရနေရာစပြီးတော့လော်ဒေါင်းချခံရတဲ့မဲဆောက်ပါဝင်တက်ခိုင်ထဲမှာတော့ကျမရေးဆောက်ရှောက်မှုတော့စုံစုံတရာရှိတယ်သို့တော်လေစားရေးကတွေဝင်ခတာကြီးလုံးဝမရှိသေးပါဘူးကိုရွှေပြောင်းလို့သားဘဝလူလို့သားချင်းချင်းရှိသူကမရှိသူဝင်ခတဲ့ပုံစံနဲ့ရှိပါသေးတယ်ဘယ်လို့သမားတွေကအဲ့တော့သူတို့ရဲ့စားဝတ်နေရာခက်ခဲဘယ်လိုတွေဖြစ်ရှင်းနေကြလဲစောစောကပြောလို့ပဲဒေတာကစေနာရှင်လုပ်ငန်
ဘလို့ပုံစံမျိုးခွဲခြားဆက်ဆံမှုခံနေရလို့ပြောလို့ရမှာလဲ။အဲ့ဒါကစမောစခွန်ခရိုင်မှာအစိုးရပိုင်းနဲ့မော်တော်ယာဉ်လိုင်းနေပုံရိယပိုင်းနဲ့မော်တော်ယာဉ်လိုင်းနေနောက်မြေထားလိုင်းနေအဲ့ဒီတွေမှာရွှေပြောင်းလို့သားတယောက်တွင်ကားပေါ်ကြီးရထားပေါ်ကြီးဟိုကနေဆွဲချပြီးတော့စလေးရဲ့ဝင်ခိုင်းတာပေါ့။အဲ့ဒီမှာဆွဲချတဲ့ပုံစံကလည်းပြောမယ်ဆိုရင်တခုကြဘူး ကလေးကွားတွေကိုဆွဲချတဲ့တရားခံတရားကိုဆွဲချတဲ့ပုံစံမျိုးဖြစ်နေတာရဲ့ပြီးတော့စလေးရဲ့စခန်းဒီမှာလဲချင်းတော်ခေါင်းအိယာစောင့်ပေါ့နော်အဲ့ဒါတွေကစကြောက်ချမ်းချမ်းစီးကာလာတွေမှာစောင့်ပါပါလေးပဲရတယ်ချင်းတော်ခေါင်းဆေးကလိုလောက်မရတာရဲ့နောက်စားရိတ်ကာတွေကလည်းစွန်းတော်တင်တော့ပဲသမင်းကိုတနေ့နှစ်ခါပဲဝေတာတွေဒါတွေကခွဲခြားဆက်ဆံတယ်နောက်တစ်ခုကသူတို့လူရင်လူလိုမလိုရင်မလိုလိုစဲရေးတို
ကိစ္စတွေပါကူးစက်ခံရတဲ့လူသမားတွေလည်းရှိရလို့ပြောရပါတော့ကူးစက်ခံရတဲ့လူသမားတွေရဲ့အခြေအနေကဘယ်လိုရှိနေလဲဘယ်လောက်ပြန်ကောင်းလာပြီလို့များပြောလို့ရနိုင်လဲကုသနေစဉ်2418ယောက်ရှိတယ်ယောဂပြောက်ကွင်းသွားသူက4012ယောက်ရှိတယ်ဒါအကြီးကြီးအဖြစ်ကူးစက်ခံရသူစုစုပေါင်းဒီဇင်ဘာလ30ရက်နေ့ထိမနေ့အထိ6690တဲ့ရနေပျောက်ကင်းသွားသူ4012ယောက်ရှိတယ်ဆိုတဲ့ဟိုကဒါအခြေအနေအများကြီးတိုးတက်တာလာပဲတဘောက4ပုံသုံးပုံပျောက်ကင်းသွားပြီဒီကုသခံရတဲ့ဒီအလုပ်သမားတွေကိုအစိုးရကဘယ်လိုပုံစံမျိုးကုသပေးနေလဲသူနိုင်ငံသားတွေနဲ့တန်းလို့ကုသပေးနေတာမျိုးလားဒီကုသပေးတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဘယ်လိုပုံစံမျိုးမြင်တွေ့ရအများရှိလဲအဲပထမတော့ယောဂဘိုးရှိသူရောမရှိသူရော14ရက်စကမ်းမှာရောတော့ထားတာပေါ့အဲ့မှာထိုင်းနိုင်ငံဆိုင်ရာမြန်မာတန်ရောတမတ်ကြီးဦးမျိုးမြင့်တန်းနဲ့အဖွဲ့ကကွင်းဆင်းလိုက်ပြီးတော့ထိုင်းဆိုရနဲ့အနီးကညှိနှိုင်းလိုက်တဲ့အခါကျတော့ဘိုးရှိသူတွေကတက်တက်ဖြစ်သွားတယ်နောက်ကုသပေးတာလဲအရင်တော့ကမတော်ခုကုတဲ့ရနေပြီစေနာပါပါကုလာနောက်ထိုင်းဝင်ကြီးချုပ်ရဲ့ပြောဆိုချက်တွေလည်းပါတယ်ထိုင်းဝင်ကြီးချုပ်ကလွန်ခဲ့သော6ရက်လောက်တုန်းကဒီခိုးဝင်ရွှေပြောင်းတွေအကြောင်းဆိုတဲ့ပြစ်တင်နဲ့စကားမျိုးပြောခဲ့တော့ထိုင်းလူလူကြားထဲမှာလည်းတရရိုက်သွားတယ်ဟုတ်ကဲ့အခုလောလောဆယ်မှာဒီလိုမျိုးပေါ့ကိုဗစ်အခြေအနေကြောင့်မလို့အဲ့ထိုင်းနိုင်ငံမှာရောက်ရှိနေမြန်မာရွှေပြောင်းလူသမားတွေရပါတော့မြန်မာအလုပ်လက်မဲ့ဖြစ်သွားတဲ့လူသမားတွေကဘလောက်လောက်ရှိနေလဲသူတို့တွေကရောနေထိုင်စားတောက်ရေးတွေကိုဘလို့ဖြစ်ရှင်းနေလဲထိုင်းနိုင်ငံအလဲပိုင်းဘာကောင်းပြုတော်ဒီအခုမာကြိုင်လို့ခေါ်တဲ့စမောစခွန်ခရိုင်မှာမြန်မာရွှေပြောင်းလူသား3ဘင်းကြော်ကြော်လောက်ရှိတာပေါ့မဲဆောက်ပါဝင်တက်ခရိုင်က3ဘင်းလောက်ရှိတာမဲဆောက်မှာတော့ဒီလုပ်ငန်းပြက်လက်မှုလို့အလုပ်ထုတ်ကလူသားရရှော့ချခြင်းအလို့အခြေအနေတွေကအခုကာလမှာလဲပါစမောစခွန်မှာတော့လူသားရရှော့ချခံရတာလုပ်ငန်းရှင်ရနေတာအလုပ်သမားတွေချားနေအောင်ဆုတ်ပြတာဒါကိုဒီချားနေတကယ်တမ်းဆိုဒါတွေအားလုံးကအစိုးရတရားရဲ့စီမံခန့်ခွဲမှုပုံမူတည်ပါတယ်ဆိုတာပြောရဲကျန်းမာရေးဆောက်ရှောက်မှုစိုင်းရေးကဝေဒန်ဝင်ကမှုဆိုတာလော်တော့ချထားတဲ့ယုတ်ခရိုင်ဒေသတရားမှာသူ့ရဲ့လိုအပ်တဲ့စံပေဒါနဲ့ချောင်းဖြည့်ဆည်းပေးလိုက်ရင်ကျန်တဲ့အားလုံးကပြောမယ်ဆိုရင်အရေးမကြီးတော့ပါဘူးအဓိကကျန်းမာရေးပြည်ဟိုကဆောက်ရှောက်မှုနဲ့စိုင်းရေးကဝေဒန်ကျန်တဲ့အားလုံးကတိတ်ပြီးအရေးကြီးတော့